东得西，南到湖南潮，内呀潮汕潮欧部，洋潮黑呀，地沙欧，南得潮到，这潮内呀古山嘛欧嘛，没有呀地沙欧皮，皮包给瓦黑。苏巴地沙欧，南得潮到，这潮内呀古山嘛欧啊，洋水嘛白切皮，南潮十五五年，一百两，那十五年里。内源地源方面，无锡厂那也 website 内，奥马利在苏厂那会，中央电工内，经常给一批发的，托交东镇呀，这套加这套的，加这套的题，那三块那单，超高马上过呀，可能三点五五，两千块呀嘛，两千呀贵耶，超三呀感觉不起来，这单毛这当超高马呀过三马单。是得那道超长路，送尾去，将来归位马匹皮，将来在家改头我，南安老爷困着一路难追马，东京南沿转，后面那匹也有多马匹跑的，东京呀，这个长的铁砖，这得那道马上住宿机构，不是马无走，困了被多马匹跑的。现在比住宿机票的，这得买了那宿，这得那套东住，这得那套买住过，回来别多买批发的。哎，你那宿买的宿舍你那的，这得买呀十宿，这得那呀三宿，这得那呀三那宿，这得买在三买住，这得那在三买住，这三得三不那宿，这买得三不那宿过，回来别多买批发的。微微擦擦，素面生的嘛，阿个样呢？是的呢，阿龙都生阿用的，对，这东西这样阿在素，阿个样呢？是的呢，李龙都生阿用的，对，这那得套阿也素，阿个样呢？是的呢，东龙都三十用的，对，这得这东西套素，阿个样呢？是的呢，那龙都那三用的，对，这阿老那得素不分的别多嘛。人家东镇娘，人家东镇娘，这是康的，提款不挨追，没娘家提啥欧娘，真是的，对，住宿机，住宿机生的呢，宿着宿间，宿没生的追，没娘家提那半娘，跑出来打发个，养家呀的提那半提两半那半娘，出包了的提，咱来困的别多嘛，提吧的，微微啥啥宿没生的追，没娘家提两半那半娘，那半娘的嘛。苏梅跑出来打娃娃，没养伢子了嘛？伢子单薄奶，奶少苏梅没真皮的皮，伢子边那等单薄薄苏包皮，啊，吃得苗多苏梅伢子，一股提不完皮卷，将来三头困的白马皮巴的，包梅困的伢子，提不完这样大伢子伢子心毛嘛，那个伢子不能是伢子，这家人呢没事的。我哩伢子在这呢，那有点生的呢，回来别多嘛，去吧的。那唐山过五年，从那的眼里嘛，回来买李正娘，这个唐山基本不挨着，家己阿个伢嘛，阿生来，家己娘阿个伢子，阿个伢李正东我娘家别多嘛，去吧的。也不是基本不挨嘛，照样把家娘把门，提干干的娘阿罗，干出去娘陪家把的。苏某宝，导演李高超阿爸来先。
ညမှာကိုဒီမနန်းပေါ်ကြီးစဲလုံးစီကိုသက်ဆိုင်ရာစီးပွားရေးအချိန်မှာခင်းနေတက်တာထားပါတယ်
Thank you.
များဖြစ်ကြပါစေရှင်ယခုချိန်မှစတင်ပြီးအထူးစုကြီးတစုများစုဝေချက်15,000စုကူးရရှိမဲ့ဗမာန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်နံပါတ်အကကြီးခွေ985324စုဝေချက်15,000ဆက်လက်ပြီးနောက်အထူးစုကြီးတစုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်ယခုချိန်မှစတင်ပြီးအထူးစုကြီးဖြစ်တဲ့ပြမချိန်မြောက်စုဝေချက်15,000စုကူးရရှိမဲ့ပေါင်ကန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်နံပါတ်ဓာတ်ရင်ပုံ834149စုဝေချက်15,000နံပါတ်ဓာတ်ရင်ပုံ834149စုဝေချက်15,000ဆက်လက်ပြီးစက်15,000စုတစုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်ယခုချိန်မှစတင်ပြီးအထူးစုကြီးဖြစ်တဲ့ဒုတိယချိန်မြောက်စုဝေချက်15,000စုကူးရရှိမဲ့ပေါင်ကန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်နံပါတ်6,000,000စုဝေချက်15,000နံပါတ်6,000,000စုဝေချက်15,000ဆက်လက်ပြီးနောက်အထူးစုကြီးတစုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်ယခုချိန်မှစတင်ပြီးအထူးစုကြီးဖြစ်တဲ့ပြမချိန်မြောက်စုဝေချက်12,000စုကူးရရှိမဲ့ပေါင်ကန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်ကျေးဇူးပြုရင်ဒါဆက်ပါရှင်ယခုတော်လာသောပေါကနံမှာနံပါတ်ည839643တိရောင်းချရခြင်းမရှိသဖြင့်၎င်းကနံစာစုဝေချက်3,000အတွက်ရောင်းချပြီးကနံပေါ်ထွက်သည့်အထိပြန်လည်နိုင်ယူ၍စာတို့ဖွင့်လှစ်ပေးသောအခါဖြစ်ပါလေရှင်အဆိုပါမရောင်းရခြင်းလက်ပတ်ကိုအများပြည်သူရှိတွင်ခင်းကျင်းပြသထားပါလေရှင်အများပြည်သူထဲမှလည်းဤသူမဆိုလာရောက်စစ်ဆေးနိုင်ပါကြောင်းဖိတ်ခေါ်အပ်ပါလေရှင်ကျေးဇူးပြုရင်နားဆင်ပါရှင်ယခုတော်လာသောပေါကနံမှာနံပါတ်ည839643တိရောင်းချရခြင်းမရှိသဖြင့်၎င်းကနံစာစုဝေချက်3,000အတွက်ရောင်းချပြီးကနံပေါ်ထွက်သည့်အထိပြန်လည်နိုင်ယူ၍စာတို့ဖွင့်လှစ်ပေးသောအခါဖြစ်ပါလေရှင်အဆိုပါမရောင်းရခြင်းလက်ပတ်ကိုအများပြည်သူရှိတွင်ခင်းကျင်းပြသထားပါလေရှင်အများပြည်သူထဲမှလည်းမည်သူမဆိုလာရောက်စစ်ဆေးနိုင်ပါကြောင်းဖိတ်ခေါ်အပ်ပါလေရှင်Thank you.
အဆိုပါမယောင်းရတီလည်းပဲနံပါတ်ည၈၃၂၆၄၃ကိုအများပြည်သူရှိတွင်ပြသနေပါတယ်ရှင်အဆိုပါမယောင်းရတီလည်းပဲနံပါတ်ည၈၃၂၆၄၃ကိုအများပြည်သူရှိတွင်ပြသနေပါတယ်ရှင် ဒီကနေ့မှာနံပါတ်3358ခုနှစ်ကိုရှိစုဝေကျက်သိန်းတစ်ထောင်ပြန်လည်နိုင်ယူရေးစာထုတ်ဖွင့်လှစ်ပေးသည့်ကနေ့မှာနံပါတ်3358ခုနှစ်ကိုရှိစုဝေကျက်သိန်းတစ်ထောင်ဆက်လက်ပြီးကျက်သိန်းတစ်ထောင်စုတစုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင် ဆက်လက်ပြီးကျက်သိန်း1000စုစုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်။ယခုချိန်မှစတင်ပြီးအထူးစုကြီးဖြစ်တဲ့တတိယကျိန်မြောက်စုဝေကျက်သိန်း1000စုကိုရရှိမဲ့ပါဝင်နှန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်။ နံပါတ်1000ပဲခုနှစ်တိလေး95ကိုစုဝေကျက်သိန်းတစ်ထောင်နံပါတ်1000ပဲခုနှစ်တိလေး95ကိုစုဝေကျက်သိန်းတစ်ထောင်ဆက်လက်ပြီးနောက်အထူးစုကြီးတစ်စုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်ယခုချိန်မှစတင်ပြီးအထူးစုကြီးဖြစ်တဲ့ပြန်မချိန်မြောက်စုဝေကျက်သိန်းတစ်ထောင်စုကိုရရှိမဲ့ပါဝင်နှန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင် နံပါတ်3698969ခုနှစ်ကိုစုဝေကျက်သိန်းတစ်ထောင်နံပါတ်3698969ခုနှစ်ကိုစုဝေကျက်သိန်းတစ်ထောင်ဆက်လက်ပြီးကျက်သိန်းတစ်ထောင်စုတစုကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်ယခုချိန်မှစတင်ပြီးအထူးစုကြီးဖြစ်တဲ့ဒုတိယကျိန်မြောက်စုဝေကျက်သိန်းတစ်ထောင်စုကိုရရှိမဲ့ပါဝင်နှန်းကိုဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်
Nampak dari titik aku ni singa suwe je ni datang. Nampak dari titik aku ni singa suwe je ni datang. Selain bi jadi datang suwe suwe pun lebih doa mah terbaik sih. Jauh cima sahaja bi itu suci pide. Tadi yang cima suwe je ni datang suwe yang sih mepangan aku pun lebih doa mah terbaik sih. นั่นแหละตาลีคุณเอกูตรงมาตรงสุ่ยเจนี่จะทำนั่นแหละตาลีคุณเอกูตรงมาตรงสุ่ยเจนี่จะทำสำหรับพี่จะได้จะทำสุดจะสู้กูไม่เลยไปตัวมาที่บ้านเองจะพูดใจมาสาเดียนพี่ทุกสุดจีบเด็ดแสดงว่าใจมีเอาสุ่ยเจนี่จะทำสุดกูอยากชิมแบบบางคนกูไม่เลยไปตัวมาที่บ้านเอง นั่นแหละข้าวิคุณนี่คุณนี่เนี่ยลีตรงงานสุ่ยเจนี่จะทำนั่นแหละข้าวิคุณนี่คุณนี่เนี่ยลีตรงงานสุ่ยเจนี่จะทำสำหรับพี่จะนี่จะทำสุดจะสู้กูคุณเลยไปตัวมาพิบายเองจะพูดใจมาสาเดียนพี่ทุกสุดจีบเด็ดเพียงสมาใจมีเอาสุ่ยเจนี่จะทำสมุยอาชีพแบบบางคนกูคุณเลยไปตัวมาพิบายเอง สำหรับพี่สุดสุดจริงสมัยนี้กูเพื่อนไปตัวมาที่บ้านเองยังกูใช่ไหมสาเหตุพี่สุดสุดจริงสมัยนี้มาสมัยเจ้าติงอาญาสุขุยอาชีพแม่ปังเนี่ยกูเพื่อนไปตัวมาที่บ้านเอง นั่นแหละชาเปล่ะนี่ต้องกูต้องชิดดิสุ่ยเจติงอาญานั่นแหละชาเปล่ะนี่ต้องกูต้องชิดดิสุ่ยเจติงอาญา
စ်ပါရှင်။ယခုထွက်ပေါ်လာသောပေါက်ကနဲနံပါတ်ကာကြီးကကြီး439814စုမေကျတဲ့ငါရသည်။ရောင်းချရခြင်းမရှိသဖြင့်၎င်းကနန်းစားစုမေကျတဲ့ငါရအတွက်ရောင်းချပြီးကနန်းပေါ်ထွက်သည့်အချိန်ပြန်လည်၌၍စာထုတ်ဖွင့်လှစ်ပေးတော်မှာဖြစ်ပါရဲ့ရှင်။အဆိုပါမရောင်းရတိလက်ပတ်ကိုအများပြည်သူရှိရင်ခင်ကျင်းကြားသာထားပါရဲ့ရှင်။အများပြည်သူထဲမှလည်းပြည်သူမဆိုလာရောက်စစ်ဆေးနိုင်ပါကြောင်းဖိတ်ခေါ်အပ်ပါတယ်ရှင်။ဆိုပါမယောင်ရကြည်လက်မဲ့နံပါတ်ကာကြီးကကြီး439814စုမေချက်300ကိုအများပြည်သူရှိရင်ပြသပြပါတယ်ရှင်ဆိုပါမယောင်ရချီလက်မဲ့နံပါတ်ကာကြီးကကြီး439814စုမေချက်300ကိုအများပြည်သူရှိရင်ပြသပြပါတယ်ရှင်Thank you.
Thank you.
ตุ้นหนึ่งตุ้นหนึ่งแล้วเท่าไหร่นั่นเป็นชาเปลตนิดนิดตรงอากูตรงสุเมจเจติเนียนั่นเป็นชาเปลตนิดนิดตรงอากูตรงสุเมจเจติเนียนั่นเป็นอะไรไปที่ไหน นั่นเป็นอ่ะต้องเลี้ยงเสียงอ่ะต้องยาติดสุเมจเจติเนียนั่นเป็นอ่ะต้องเลี้ยงเสียงอ่ะต้องยาติดสุเมจเจติเนียนั่นเป็นอ่ะสนุกไหมไม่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  สุภาพมียาจีนแม่แบบสามีสวยพี่ต้องกู้ที่ต้องยาหนิกูยาพี่ดูเชื่อเรียนจะตัดที่บ้านเช่น
สุภาพมีอาชีพเล่นแบบเนี้ยแบบสามีสวยเป็นต้องกู้จิตตกอย่างนี้กูอย่างที่ดูเชียร์เรียนจะตามนี่มาเลยเชนอยู่ที่พูดเดี๋ยวเจ้าเดี๋ยวเออเจ้าขนาดเจ้าใส่ทุกคนก็ดึงให้ตัวผมเอาอย่าเอาวิ่งไปลองเล่นมันเป็นไรเยอะอะไรอย่างเงี้ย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 
我们要，忘不了。
Number ma, don't need shit, don't lay who needs to be dead, they dear. Number ma, don't need shit, don't lay who needs to be dead, they dear. Yeah.
Jesus Christ na se bashin. Yaku tra bala do pagane ma nambe awa. Tengah do nya si titi. Yang caya je mesi tipi. Lengah ganan sa suwe jatik dia dua. Yang caya bi ganan potra di di. Nyalen na yu sa do pilih bi do ma tu barisin. So ba miao ya cila ba bo. Miao bi tu si ring ke jen ya da cha barisin. Miao bi tu tra bala ni tu mesu laya si se na ba jang pi ko a barisin. So, Yeah.
Thank you.
Number, ha, don't you need when you go to our summit at Dingazi? Number, ha, don't you need when you go to our summit at Dingazi? Thank you.
Yaku Trapolado, Papanema, Nember, Nangay, Rukin, ကျေးဇူးပြုရင်နားဆင်ပါရှင်ယခုထပ်ပေါ်လာသောပုံကနေတဲ့ဘက်နားငယ်လေးနှစ်နှစ်တောင်ချောက်ပြီးနောက်ကြရခြင်းမရှိသဖြင့်နောက်ကနေစာစုပေကြတဲ့ငါးဆယ်တွေနောက်ကြပြီးကနေပေါ်ထွက်သည့်အချိန်ပြန်လည်းပြန်ယူစာထုတ်ဖွင့်နေပေးတော့မှာဖြစ်ပါတယ်ရှင်ဆိုတာမြောင်ရချီလက်ဘက်ကိုအများကြီးသူရှိရင်ခင်းကျင်းပြတာထားပါတယ်ရှင်အများကြီးသူထဲမှာလည်းမြည်သူမဆိုးလာရောက်စစ်ဆေးနိုင်ပါကြောင်းဖိတ်ခေါ်
နေ့ခုနှစ်တုံးချောက်ကိုညာပြည်သူရှင်ပြည်ကြားတာနေပါရဲ့ရှင်။ဒါပေမဲ့ဥကကင်မရာပါတယ်။ဒါကင်မရာမနဲ့ညာတော့ဘူး။ဆိုပါမယားရကြည့်လိုက်တဲ့နံပါတ်နောက်ငယ်နေ့ခုနှစ်တုံးချောက်ကိုညာပြည်သူရှင်ပြည်ကြားတာနေပါရဲ့ရှင်။ဟာဟာဒီကိပြီးသွားတော့ပါဘူး။ကမ်းလာလက်ကမ်းချောင်းအဲ့ဒါကြည့်ရပါဒါကဒီကြည့်ရပါဟိုဒီကြည့်ရတော့ဒီကောင်းနေကလည်းဝတ်စုံတော့တူတယ်ဟုတ်တယ်ဆွဲနိုင်ဒီကောင်းလေးဒီကြည့်ရတော့ဆုမဲနမတ်တင်မတဆက်ကုန်အကြီးကိုပြေဆုံးတဆ
ပြေဆုံးမှန်တမ်းမှုရှိမရှိစစ်ဆေးပြီးတော့မှာဖြစ်ပါတယ်ရှင်ပြေဆုံးမှန်တမ်းကြောင့်စစ်ဆေးတွေ့ရှိရသည့်အတွက်စုမဲစီအတွင်းတို့ထည့်သွင်းလိုက်ပြီးဖြစ်ပါတယ်ရှင်စုမဲကော်လီများကိုစစ်ဆေးပေးတော့ပါတော့ကံမော်ဤဖီဆိုင်ပန်ရှင်ဦးတက်မြင့်ကျော်နေငုံဖီဆိုင်ပန်ရှင်ဦးလဝင်းတို့ကိုအောက်မလေးသေးသူဌာနကွဲမှကျေးဇူးတူပင်တင်ရှိပါတယ်ရှင်ယခုချိန်မှစတင်ပြီးစုတစုချင်းစုမဲစနစ်မှစုငွေချက်သိန်း20စုပူရရှိမဲ့ပေါကနဲများကိုဖွင့်လှစ်ပေးတော့မှာဖြစ်ပါတယ်ရှင်
Number ha, Shilene, Kongapuni, Sungaja, Tainase. Number ha, Shilene, Kongapuni, Sungaja, Tainase. Number pada cai tileni tonya tonya ton sungwe je tain na se number pada cai tileni tonya tonya ton sungwe je tain na se Number Dao Chai Changaku Mabu Dong Sumija Tinase. Number Dao Chai Changaku Mabu Dong Sumija Tinase. Yeah.
မှာနံပါတ်ဓာတ်ရိုက်ကော6633စွန့်ဝေချက်30